จ้าก้านออกจ้าหนีอยู่มั้ยพี่บามีแห่เนี่ยแหละจ้าล้อล่ะเว้ยติล่ะคี้ถั่วรู้สิเลยเจ๊มาอีตัวดูอ่ะตาเลยเปลี่ยนสินเนี่ยดีแห่မင်းမတယောက်ကလေခတ်သေးရဲ့တိလားတကယ်ပါပဲထင်သားပဲနင်မသိဘူးဆိုတာပြောပြမယ်ပြောပြမယ်အဲ့ဒါဘာလဲဆိုတော့ခီးထွက်လို့ရှင်ဟိုပထမဆုံးနင်ခီးထွက်မယ်ဆိုလို့ရှင်တော့အထုပ်ဘူးကတော့ပြင်ရမှာပဲဟာအထုပ်ဘူးပြင်ပြီးပြီဆိုလို့ရှင်အဲ့ကိုမပိတ်ခင်မှာကိုယူရမဲ့ပစ္စည်းတွေပေါ့နော်တေချာပါလားပါလားဆိုတာကိုတေချာပြောင်းပြီးတော့နောက်တစ်ချိန်စစ်စစ်ပေးဖို့လိုအပ်တယ်ဟာပြီးတော့ကျမ်းမာရေးအတွက်လိုအပ်တဲ့ပစ္စည်းတွေဆိုတာကကိုရောနောက်ပြီးတော့ကိုအပအဝင်ကိုနဲ့သွားမဲ့ခီးပေါ်တွေပေါ့နော်သူတို့တွေအတွက်လိုအပ်တာတွေကျမ်းမာရေးအတွက်ကောအသက်အန္တရာယ်အတွက်ကောလိုအပ်တာတွေလုံခြုံမှုရှိဖို့တွေရောပေါ့နော်အဲ့ဟာတွေကိုပစ္စည်းပစ္စည်းတွေအားလုံးကိုယူသွားဖို့လိုအပ်တယ်ဟာငါလေခီးထွက်ရင်အမြဲခေါင်းမှုပြီးတော့အန်တက်လို့ဒီအမြဲစိတ်ညစ်ရတယ်အေးပေါ့အဲ့လိုမျိုးခီးသွားလို့ရှိရင်ခေါင်းမှုပြီးတော့အန်တက်တဲ့သူတွေကားမှုတက်တဲ့သူတွေအတွက်ကကြတော့လောအမယ်နေနဲ့ရှိတယ်အဲ့ဒါကကြတော့ကိုထိုင်တဲ့နေရာအရေးကြီးဆုံးပဲထိုင်တဲ့နေရာကကြတော့ကားရဲ့အရှိတ်ပေါ့နော်နေရာမှာနေရာယူပြီးထိုင်ပြီးတဲ့အခါကြလို့ရှိရင်စာဖတ်တာကကြတော့ခေါင်းကိုတားမှုစီတယ်ဟာအဲ့တော့စာအလုံးကမဖတ်တင်ဒါရှိတယ်ပြောလို့ငါလိုပဲခီးသွားရင်မှုတက်တဲ့လူတွေပြန်ပြီးပြောလို့ရတာပေါ့ငါပြပြမယ်ဆိုလို့ရှင်အခုပေါ့နော်နေကဘာစီစီမူးတယ်ဆိုတော့လှေတို့တင်းမောတို့စီးရင်လည်းမူးမှာပဲလေအဲ့တော့လှေပဲစီစီတင်းမောပဲစီစီလောမဲ့ဟာကြတော့လှေတို့တင်းမောတို့ရဲ့ဝမ်းပိုင်နာမှာရှိတယ်ဝမ်းပိုင်ပေါ့နော်အဲ့အလေတိတိမှာရှိတဲ့ထိုင်ကုန်မှာရွေးပြီးထိုင်ရမယ်ထိုင်ပြီးလို့ရှင်မျက်လုံးကတောင်နေမြောက်တွေရှောက်ပြီးတော့ရှောက်ကြည့်မနေသေးဘူးမျက်လုံးမကစားသင့်မယ်နဲ့ညင်ငိမ့်လေးပဲကိုထိုင်တဲ့နေရာမှာအရှိတိတိကိုပဲခေါင်းလှည့်ထားပြီးတော့အရှိတိတိကပေါ့နော်အရာဝတ္ထုတစ်ခုခုဒါမှမဟုတ်လို့ရှင်ဒီရှုခင်းတစ်ခုခုကိုပုံသေးကြည့်နေတင်တယ်ဟာအဲ့ဒါဆိုလို့ရှိရင်တော့ဒါနေစည်းလိုမူတာတော့တင်းမောစည်းလိုမူတာတော့ဖြစ်တော့မှာမဟုတ်ဘူးလေလေရင်စည်းရင်ရောလေရင်စည်းတဲ့အခါကျလို့ရှိရင်တော့မှာကြတော့လေရင်တောင်မှရှိတဲ့ဘက်မှာပေါ့နော်ထိုင်ရမယ်ပြီးတော့နောက်တစ်ခုကကြတော့ကိုစည်းနေကြထိုင်ကုန်ရှိရဆိုလို့ရှိရင်လည်းအဲ့ထိုင်ကုန်ကိုပဲကြိုပြီးတော့ booking လုပ်ထားရမယ်ဟာဒါကတော့ကြိုးပြီးစီစဉ်ထားဖို့လိုအပ်တာပေါ့ဟာနောက်တစ်ခုကကြတော့လေရင်စည်းနဲ့နားဟူတက်တယ်ဆိုလို့ရှိရင်နားလေးကိုနှစ်ချက်တက်ပြီးတော့လေရင်စည်းတင်တယ်နော်လေခိုးရောင်းနေလဲခီးပန်းတာလားအပူရှိတာလားတော့မသိဘူးလေတောင်းကလည်းနာတဲ့တိရဲ့ဟာဖြစ်မှာပေါ့နင်ကလေအမောပြေအောင်ဆိုပြီးတော့အမြဲတမ်းရေခဲကြီးကိုပဲတောက်တာဟုတ်အဲ့ဒါမှားတယ်ဟာတကယ်လို့ဒါမောနေတဲ့ခီးရောက်ချင်းတောက်မယ်ဆိုလို့ရှိရင်လည်းခီးသွားတဲ့အခါကျလို့ရှိရင်ရေခဲကြီးကိုလုံးဝမတောက်အောင်ရိုးရိုးရေပေါ့နော်ရေတန့်လေးပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ရေနွေးဖြစ်ဖြစ်အဲ့ဒါမျိုးတွေတောက်ပေးတင်တယ်ဟာအဲ့ဒါတော့တတိထားမယ်အချက်ပေါ့ဟာပြီးတော့နောက်တစ်ခုကကြတော့ကဲကားဝင်ရောက်မှာပဲနင်ကိုဆက်ပြောပြတော့မယ်ဟေးနော်ဒါပေမဲ့ဘာမှတော့စိတ်မူပါနဲ့ဟာဒီတခါခီးသွားတဲ့အခါငါပါတာဆိုတော့နင်တို့ကငါတစ်ချိန်လုံးစောင့်ကြည့်ပြီးတော့ဖြူးဆိုင်ပေးမယ်နော်အေးပါအေးပါငါတို့လည်းကားနောက်ကျနေတော့ပြီလားဟုတ်တယ်ကားဖြတ်တော်မှာပဲဟာသွားကြရအောင်လေနော်သွားမယ်နေရတယ်